ဘိုးပေါက်စနဲ့တော့ဆရာကြီးပါညာခေါ်သေးတယ်မသိနားမလဲသေးရင်မေးတယ်ပေါ့နော်ခုနဘုံမူးလောက်ဆိုရင်အဲဟဲ့လူပါညာလေးတန်းကြောက်ပါသူကစစ်ပွဲတပွဲကိုစစ်တိုက်ဆရာမလို့ပဲနဲ့နိုင်အောင်တိုက်နိုင်တာလေဒါအရေးရှင်တစ်ခုပဲပေါ့နော်မင်္ဂလာပါဆရာကြီးမင်္ဂလာပါညီဟုတ်ကဲ့ဟုတ်ကဲ့အခုပေါ့နော်ကျွန်တော်တို့ဒါတော်လိုင်းကြီးကာလက၄နှစ်၄နှစ်နေရာလေးဖြစ်သွားပြီပေါ့နော်၄နှစ်နေပါဖြစ်သွားတဲ့အချိန်မှာဒါလက်ရှိမင်းအောင်လိုင်းစစ်တပ်ပေါ့နော်မင်းအောင်လိုင်းစစ်တပ်လိုပဲတုံးတုံးလိုက်တော့ဘာလို့လဲဆိုတော့မင်းအောင်လိုင်းအာဏာယူပြီးတော့သူကြိုက်လို့ရှင်းလင်းနေရတဲ့အတွက်မင်းအောင်လိုင်းစစ်တပ်ပေါ့နော်မင်းအောင်လိုင်းစစ်တပ်ကအစိုးရဆုံးကြရှုံးနေပြီဆရာကြီးရယ်ဒါကျွန်တော်မျက်စိမျက်မြင်ပေါ့နော်သူကိုယ်တိုင်လည်းသိတယ်သူကိုယ်တိုင်သိတယ်လူစုပိန်ချုံတာပေါ့နော်အဲ့တော့လက်ရှိမင်းအောင်လိုင်းစစ်တပ်ကအကုန်ဟိုပါပေါ့နော်ကျွန်တော်တို့ကတက်တွင်းနဲ့မှနေခဲ့ရတဲ့အခြေအနေတွေရဲ့နောက်တနည်းကဆိုရင်ဒါဆမာကြီးဒိုမီဝင်းဘက်ရဲ့စကားဝိုင်းတစ်ခုမှဒါချလိုက်ရတဲ့အခြေအနေလေးရဲ့ကျွန်တော်တို့ဒါပြောရမယ်ပေါ့နော်အဲ့ဒီမှာဆိုရင်မင်းအောင်လိုင်းစစ်တပ်ကဘာလို့အခုလောက်ထိအကြရှုံးများနေတာလဲပေါ့နော်ဘာကြောင့်ဒီလောက်ထိဖွဲ့စည်းပုံပြတ်သွားတာလဲဆိုတဲ့ဥစ္စာပေါ်မှာဆရာအရင်ဆုံးနည်းဆွေးနွေးပေးပါဦးအမင်းအောင်လိုင်းလက်ထက်နဲ့ခုနကမင်းအောင်လိုင်းလက်ထက်မတိုင်ခင်ပေါ့နော်မတိုင်ခင်ကိုနှိုင်းရှင်ပြီးပြောချင်တာပေါ့ပထမဒီဥတန်းရွှေလက်ထက်ပေါ့ကွာတန်းရွှေလက်ထက်မှာတော့ကျွန်တော်အဲတန်းရွှေလက်ထက်လောက်ထိကိုခုနလောက်ကိုတို့လေးတက်မှာဆိုလည်းညီလေးသိပါပါဆရာကြီးပိုင်းနေပေါ့ခုနကတက်ချက်ကြီးတို့အဲတက်ချက်ကြီးရဲ့လေးတက်မှာတက်ချက်ကြီးတို့ဘာလို့ဆိုညီလေးသိပါတယ်ခုနလောက် engine set engine airframe instrument ဘာပဲဖြစ်ဖြစ်သူ့ရဲ့ trade ဘောင်းစုံမှာရှိတယ်ဆရာကြီးတွေကတက်ချက်ကြီးလည်းပဲဆိုရင်ဒါတက်ရွှေခေတ်မှာတော်တော်ကြီးတကယ်ဟိုပညာပိုင်းဆိုင်ရာဟောပါဟိုတော်တော်ကျွမ်းကျင်တဲ့ဆရာကြီးရှိရေပေါ့နော်အဲအဲ့ဒါဟိုမှာခုနလိုအဲလေတက်ကိုတာဝန်ကျလာတဲ့ခုနလိုအဲကာဝေးဦးစီးချုပ်လေးမဖြစ်ခင်ပေါ့ဥမာကွာဟိုဆိုကြပါဆိုဟိုမြတ်ဟိန်းတို့ပါတော့ပေါ့အဲသူတို့ဒီတော့ဆိုခုနဒီဆရာကြီးရရှိရပဲညီလေးပညာပြန်သင်ရတာပေါ့နော်ဥမာခုနလိုအင်္ဂလိပ်လိုဘာသာမပြန်တတ်လို့ရှင်လေဆရာကြီးဒါလေးကျွန်တော်ပါတာပြန်ပေးပါအောင်ပါညာဆိုဟုတ်တယ်အဲ့လိုမျိုးသူကအဲဟိုဆရာကြီးပါညာခေါ်ပြီးတော့ဒီဟိုနှုတ်ချွချုံနဲ့ပြောတာပေါ့နော်နှုတ်ချွချုံနဲ့ပြောပြီးတော့မှခုနလိုသူတို့နားမလည်တဲ့ဟာတွေကိုဆရာကြီးရှိနေမေးတယ်ဆရာကြီးရေမှပြောပြတယ်သူတို့ဒါဘိုးပေါက်ဆဘွားပေါ့ဘိုးပေါက်ဆဘွားတော့ကအဲတင်ပေးခဲ့တဲ့စာဒါပေမဲ့ဟိုဘိုးချုပ်ကြီးမြေဟိန်လက်ထက်လောက်ထိကိုအဲသူကပြန်တွေ့လို့ရှင်ကာကွယ်ရေးဥပဒေရုပ်လေးဖြစ်ပေမဲ့လို့အဲ့အဲ့ဆီသူတင်ပေးခဲ့တဲ့ဆရာကြီးတွေနဲ့တွေ့ရင်ဒါကကျွန်တော်ဆရာပါကျွန်တော်ငယ်ဘဝတုန်းကအဲဟိုလိမ္မာရေးချာရှိအောင်ဒီတော့မှပညာပိုင်းဆိုင်ရာအစာတင်ပေးခဲ့တဲ့ဆရာပါဆိုပြီးတော့အဲ့ဒီအထိကိုဝန်ခံသေးရဲ့အခုမင်းအောင်လိုင်းလက်ထက်ကျတော့အဲ့လိုမဟုတ်တော့ရာရှိတွေပါတယ်ကဟိုခုနလိုစရောက်လာတယ်ဘိုးပေါက်စနဲ့တော့ကတော့ဆရာကြီးပါညာခေါ်သေးတယ်မသိနားမလဲသေးရင်မေးတယ်ပေါ့နော်ခုနဘုံမူးလောက်ဆိုရင်အဲဟဲ့လူပါညာလေးတန်းပြောင်းသွားပြီဆရာကြီးမခေါ်တော့အာလေးတန်းပြောင်းသွားပြီတဲ့မှာဒုဗုံကြီးလေဘယ်တော့ဆိုရင်ဒါမင်းနဲ့ငါနဲ့မင်းနဲ့ငါနဲ့ခြာပြီပေါ့နော်ဥပမာဆိုရဲဆိုကိုဆိုလက်တွေ့ကြုံခဲ့တာပေါ့ခုနဟိုကာကွယ်ဦးစီးချုပ်လေးမောင်မောင်ကျော်ရဲ့စိန်ကိုအောင်ကျော်ထုံးလို့ပါလို့ဆိုရင်ကိုတို့ဌာနကိုစရောက်လို့တော့ရောက်လာတော့ဗုံမူးစင်တယ်ဗုံမူးစင်တဲ့ရောက်လာပြီးတော့မသိလို့ရှိရင်ဟာဆရာနေဝေးအောင်ဟိုဘာတွေလုပ်နေတာလဲဥပမာကိုတို့မြန်မာနိုင်ငံဘောဖြတ်ကျော်ပြန်တန်းတဲ့လေးရင်လေးကိုခုနမြို့နံပါတ်တွေမြို့နံပါတ်တွေကိုခုနဟိုဆက်ပေါ်ကနေပြီးတော့ညီလေးကတတိလက်တာကုန်းတယ်ဗောနော်ဥပမာဗောခုနလို့အဲဘန်ကောက်တူခုနလို့ဟိုထိုင်းကနေပြီးတော့တခြားနိုင်ငံအောင်သွားမယ်ဗောအိန္ဒိယပဲသွားမယ်ဘာညာဆိုရင်မြန်မာနိုင်ငံဘောဖြတ်ကျော်ပြန်တန်းတဲ့လေးရင်လေးကိုစတက်တဲ့မြို့ကနေပြီးတော့ခုနသူတို့ရောက်မဲ့ဟိုဗောတက်စတီနေးရှင်းမြို့တွေကိုရွတ်လို့ရှင်သူကသူမကြားဘူးတဲ့ဟာတွေတချို့ဟာတွေရှိဟာဘာတွေပြောနေရလဲဆရာတွေပြောဒီလိုပဲ over flight တွေကိုကျွန်တော်တို့က record လုပ်နေရတာအင်းကျွန်တော်မသိဘူးเนาะအဲ့ဒါကြီးလောက်ရတာလားကျွန်တော်တင်ပေးပါအောင်ပါညာနဲ့ပြောတာအဲ့ဘုံမှုဘွားတယ်မှာအဓုဘုံမှုကြီးလည်းပဲလဲရောက်သွားတော့သူနည်းနည်းတက်သွားပြီဆိုရင်ပြောအောင်အဲ့သူမှားတာခေါ်ပြီးတော့သူရုံးကနေမင်းသဘောပေါက်လားပါညာကိုတင်ပေးရတဲ့လူတွေအဲ့လိုမျိုးတွေပေါ့ဒီမင်းအောင်လိုက်လက်ထက်မှာကျွန်တော်နောက်ပိုင်းအရာရှိတယ်အဲ့လိုမျိုးဟိုဆရာဆရာမှမသိတော့အမင်းနဲ့ငါနဲ့အကြီးပဲခြားတာအဲ့ကတော့တန်းစီအရာကမိုးကြီးတက်ချက်ကြီး level မပြောနဲ့ကွာအရာကမိုး level တွေတော့ဗာဟဲ့အောင်မင်းတို့ငါခိုင်းတာလို့ဒါမျိုးဒါပေမဲ့အောက်ရှေ့ဒီကောင်နေတိလားဆိုလဲမတိဘူးနောက်တစ်ခုကဟိုရှေ့မှာပြောခဲ့တဲ့သူတို့ပဲဘာသာပြန်ခိုင်းတာပေါ့အင်္ဂလိပ်လိုဘာသာပြန်ခိုင်းနေဆိုရင်မောက်မောက်မာမာတွေဖြစ်လာဟဲ့အောင်ငါဘာသာပြန်ခိုင်းနေတာပြီးပြီလားမင်းဘာလို့ကြာနေတာများများလို့တကယ်တမ်းဆိုရင် तू ကဟိုဘာသာပြန်ပေးတဲ့ဆရာတော်ကျေးဇူးတင်ရမှာပေါ့နော်ကျေးဇူးမတင်ဘဲနဲ့သူတို့ပညာရပိုင်းဆိုင်ရာလဲ
ဒီအခုနောက်ပိုင်းရာရှိတွေကတော်တော်နှိမ့်ကြလာတော့နှိမ့်ကြလာပြီးတော့မှခုနကဘာသာမပြန်တက်ဖဲနဲ့လေဘာသာပြန်ပြီးတဲ့ဆရာတော်မှာဟဲ့အောင်ဝင်ပြီးပြီလားတော့ဘာတော့ဒါမျိုးဟိုဒါမျိုးတွေပေါ့လေဟိုစစ်တပ်ရဲ့ဟိုတဖြည်းဖြည်းနဲ့ပညာရေးရှင်းပိုင်းဆိုင်ရာတော်တော်ဆိုးလာတာအဲအကြောင်းမလို့ဒါစစ်တပ်ကြချုံရခြင်းအကြောင်းရင်းတစ်ချက်ပေါ့နော်အဲနောက်တစ်ခုကကြတော့ဒါကျွန်မတို့မြန်မာဘက်ကို credit ပေးပါရပါနော်အဲသူပြောခဲ့တဲ့စကားလေးတွေမှာကျွန်တော်မှတ်သားစရာလေးတွေကျွန်တော်သွားတွေ့တယ်အဲ့ဒီမှာအဲသူပြောခဲ့တဲ့စကားပေါ့နော်ဒါမင်းအောင်လှိုင်စစ်တပ်ကဘာကြောင့်ကြချုံသွားလဲဆိုတော့အဲ့တော့မကြချုံတဲ့စစ်တပ်တွေပေါ့နော်တကယ်ဟိုမကြချုံတဲ့စစ်တပ်တွေသူရှိကဒါတကယ်ဟို standard army တွေကဘာလို့မကြချုံတာအောင်ဆိုတော့ပထမဆုံးက smart phone ပေါ့နော်အဲ smart phone တဲ့မှာသူပြောတဲ့ဥစ္စာတွေမှာဘာသားသဘောကျတဲ့အချက်တစ်ခုရှိရယ်သူကစစ်ပွဲတပွဲကိုစစ်တိုက်စရာမလိုပဲနဲ့နိုင်အောင်တိုက်နိုင်တာလေဒါအရေးရှင်တစ်ခုပဲပေါ့နော်အဲတခြားမကြည့်နဲ့ကျွန်တော်တို့အိမ်ကြီးချင်းနိုင်ငံပေါ့နော်ဟိုထိုင်းမဲ့တွားကြည့်လိုက်ဒုတိယကမ္ဘာစစ်တုန်းကသူတို့ဘယ်သူလက်အောင်မှမကြရဘူးဥပမာလိုအပ်လားသူတို့အရာချင်းမမြောက်ဆိုရင်တန်တမာရေးနီးလန်းနဲ့ဖြည့်ရှင်းတယ်အဲ့ဒါကလည်းဒါစွန့်ရည်တည်းရပေါ့နော်အဲ့ဒါတန်တမာရေးနီးလန်းဆိုတာအဲစစ်တပ်ထဲမှာရှိရနော်စစ်တပ်တစ်ခုမှရှိရမယ့်အရေးရှင်ပေါ့နော်အရေးရှင်ပေါ့နော်အဲအခုလက်ရှိမရောက်နိုင်လို့မဟုတ်ဘူးချမ်းမြောင်းကဒါတိုက်ပွဲတွေဆိုမြောက်ပိုင်းမဟာမိတ်၃ဘွဲမဟုတ်ပါဘူးဒါမြောက်ပိုင်းမဟာမိတ်၃ဘွဲတွေကဒါအေအေနဲ့တရုတ်မှာညှိနှိုင်းတာရှိရအဲတော့ဆိုလို့ချင်းတာ AA ကလည်းဒါအဲရခိုင်ပြည်နယ်မှာ AA တက်တော်တခုပဲရှိရမယ်ဆိုတော့အာဟိုကလည်းမဟုတ်ဘူး2000ကျော်ဖွဲ့စည်းပုံအခြေခံဥပဒေစောင့်ကြည့်ပြပြီးတော့အဲ့လိုညှင်းညခုံညပါတော့အဲ့ဒါကဒါမှန်ကန်တဲ့နီလန်းမဟုတ်ဘူးเนาะအဲ့ဒါကစစ်တပ်ကိုကြာရှုံးစီတဲ့နီလန်းတစ်ခုဖြစ်တယ်စမတ်မဖြစ်ဘူးပေါ့เนาะအဲနောက်တစ်ခုကကြတော့အဲသူပြောသွားတယ်မှာ educated force ပေါ့เนาะအကုန်လုံးကပညာတတ်အမယ်ပေါ့เนาะပညာတတ်အမယ်သူတို့ပြောသွားတယ်မှာဆိုဥမာဟိုအမေရိကန်မှာဆိုလို့ရှိရင်ဟိုအခြားဆင့်ရဲဘော်ကတောင်မှဒါ PhD လို့ဘွယ်မျိုးတွေရထားတယ်ပေါ့နော်အဲအဲ့ဒါလို့တအားသဘောကျပေါ့အဲဘာဟုတ်သဘောကျလဲဆိုတော့ကျွန်တော်တို့စီစိတ်မကောင်းတာရှိရယ်ကျွန်တော်ဆိုတင်တန်းကဆင်းလာတယ်ဒါဟုတ်ဘုံတင်တန်းကဆင်းလာတယ်တင်တန်းဆင်းလာရင်ကျွန်တော်ရတာကဒီပလိုမာပေါ့နော်ဟိုဟိုဟာမဟုတ်ဘူးအဲဒီအဲဒီပလိုမာပေါ့နော်ဒီပလိုမာဖြစ်တဲ့အတွက်ဒါ graduate မဟုတ်ဘူးဘွယ်မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ပြင်မမှာဒါတင်တန်းဆင်းလာတဲ့အချိန်မှာသူကဘွယ်အတွက်တစ်နှစ်ကိုတလလားမသိခွင့်ပါရှိရယ်အဲ့တော့ကျွန်တော်ကိုယ်တိုင်လည်းဒါအခြားဆင်ပေါ့နော်အခြားဆင်ဆိုတော့တင်တန်းဟိုဟာတွတ်တက်တာ sorry ဒါအဝေးတင်တွတ်တက်တာအဝေးတင်တွတ်တက်တဲ့အချိန်မှာသူကကျွန်တော်အဝေးတင်ရောက်နေတဲ့အချိန်မှာသူကတက်ကနေဖုန်းဆက်တယ်ဟေးအောင်မင်းဟိုဟာဘုံနေရောက်နေပြီအဲ့လိုအချိန်မျိုးကြီးကြုံရတယ်နောက်ပိုင်းကျောင်းကိုဆက်တက်ခွင့်မရတော့ဘူးအဲ့လိုမျိုးအနေထားရင်လည်းကျွန်တော်တို့တွေကပညာရည်ရှင်းနေမှလာတယ်အဲ့တော့တဦးချင်းတယောက်ချင်းကပညာရည်ရှင်းနေမှလာတဲ့နောက်မှာအသိဖွဲ့ကြီးတစ်ခုလုံးကပညာရည်ရှင်းနေမှလာတဲ့နောက်မှာဒါစစ်တက်ကြရှုံးမှုအတွက်အဲအကြောင်းရင်းနောက်တစ်ခုပေါ့နော်နောက်ပြီးတော့ကျွန်တော်နောက်တစ်ခုလေးထပ်ထည့်ပြောချင်တာသူပြည်သူနဲ့ခွဲပလိုက်တယ်ပြည်သူနဲ့စစ်တပ်နဲ့ကိုခွဲပလိုက်တယ်ဟိုပုံမှန်ဆိုလို့ရှိရင်စစ်တပ်နဲ့ပြည်သူဆိုတာဒါတသားတည်းဖြစ်ရမှာဘာလို့လဲနိုင်ငံတနိုင်ငံကကွယ်နေရပေါ့နော်ဘယ်လိုမျိုးခွဲလဲဆိုတော့ဥမာအိမ်တော်နဲ့မိသားစုဝင်နေရစလိုက်မယ်အမ်စစ်သားမိန်းမတွေစစ်သားမိန်းမတွေကိုတတ်ထဲမှာပဲနေရမယ်ဆိုအခုခေါ်ရရှိရယ်အပြင်ထွက်မနေရဘူးပြီးလို့ရှိရင်ဒါဟိုဟာရှိပါတယ်ဘုံမူးနဲ့အထက်ဆိုရင်သူကမိန်းမရမှာကြရူတူပေးမယ်ဘာလို့လဲဆိုတော့ तू မိမနဲ့ချုပ်ကင်တာမှာမိမတက်ထဲမှာနေမယ်အကြမှာ तू ကအခုခုမလုံမလူပြိုဆိုရင်လုံရဲကင်ရဲတယ်အဲ့လိုအရှင်နေအများကြီးပဲချုပ်တီးထားတယ်တက်ထဲမှာထားတယ်တခြားနိုင်ငံကြောင့်အဲ့လိုမဟုတ်ပြင်မမှာနေချင်လားပြင်မမှာနေရင်ဒါအိမ်လားကမှညာထောက်ပံ့ပေးတယ်အဲ့လိုအနေထားမျိုးကြီးကျွန်တော်တို့ကွာဟာချက်တွေတွေ့ရနောက်ဆုံးဘလောက်တိကွာဟာချက်တွေ့လဲဆိုတော့ဟိုနိုင်ငံတစ်နိုင်ငံရဲ့စစ်တပ်တစ်ခုကဟိုအာမီရန်လိုအရရက်ဆက်ယုံနေရှိတယ်အထယ်ကျုပ်ဆက်ယုံနေရှိတယ်ဘယ်သူမှအာမကိုဘယ်သူမှမမီခိုးဘူးဟိုကိုပိုင်ဘာတွေလုတ်တုံးဆိုစီးပွားရေးတွေလုတ်ကြတယ်စစ်တပ်ကစီးပွားရေးမှာလုတ်เสียမှာမလို့လားအဲ့လိုမျိုးတွေပေါ့နော်အဲ့ဒါကမှခုနပြန်ပြီးတော့နော်ခုနညီလေးရှိမှပြောခဲ့သလိုပဲဟိုသူကစစ်သားနဲ့ရဲသားနဲ့ခွဲထားရယ်ပေါ့နော်စစ်တပ်ထဲမှာဆိုတော့တော်တော်များခုနလို့ဒုပုံမူကြီးလည်းပဲဆိုရင်အဲသူတို့ကပဝင်ယူဝါရယ်ပေါ့နော်ပဝင်ယူဝါပြီးခုနလို့စကားပြောတဲ့ style တွေလမ်းလျှောက်တဲ့ style တွေကစကားပြီးအဲရှေ့ပြားတွေထောက်ပြီးတော့တကယ်စကလုံးတွေကလည်းအဲ့လိုမျိုးပေါ့နောက်တစ်ခုကရက်သားတွေးလိုက်တာနဲ့သူကခုနကလောအာဒီကောင်လေးရက်သားတွေဘာမှတိတယ်ဟုတ်တယ်တစ်စင့်နေငယ်လို့မြင်နေတာဆိုတာဟိုဘာမှတိတဲ့ကောင်နေမဟုတ်ပါဘူးကွာဆိုတော့ဟိုတင်ကင်းမျိုးသူတို့ကမြင်နေတာပေါ့ဒါပေမဲ့ခုနကစစ်တပ်ကြဆုံးရတဲ့အကြောင်းပြန်ကြည့်မယ်ဆိုရင်ခုဒေါ်လာအေးကာလာမှာပထမစကြမယ်ဆိုတဲ့မှာတိပြီးတာဘာကြောင့်လဲဆိုမီဒီယာပေါ့မီဒီယာဟိုမီဒီယာနဲ့အရင်ဆုံးစတိုက်မှာပဲလေဒီစီကဘာလို့ပြောမလဲစီယုံရေးပေါ့ပြည်သူတို့ကိုစီယုံဖို့အတွက်ကိုဒီမီဒီယာနေရနေပြီးတော့သူတို့ပြောပြရမှာပေါ့နော်စစ်တပ်ကသူတို့ရဲ့လောက်ရက်တွေပါတယ်ဆိုတော့ဟုတ်တယ်ဒါပေမဲ့ပြည်သူလူထုကသိနေပြီလုံးဝသူတို့ရဲ့စစ်တပ်နဲ့ပတ်သက်တဲ့မီဒီယာမှန်တယ်မြတ်ဟိုအကုန်လုံးကလေးရန်စဒီဥစ္စာကိုလက်မခံအောင်ဟုတ်တယ်ဟုတ်တယ်မြတ်သူတို့တရင်အမှားတွေမဟုတ်မှန်တာတွေပဲတွင့်တယ်ဆိုတော့
တိလိုက်ပြီပေါ့နော်အခုခင်မှာကျွန်တော်ညီလေးကလည်း Facebook တို့ YouTube တို့ပေါ်လာတဲ့အခါကျတော့အဲဒီပေါ်မှာစစ်တပ်ကိုဘလို့ဟိုစစ်တပ်ရဲ့မဟုတ်တာတွေကိုလောင်ပြောင်တဲ့ဥမာတယော်တဲ့ဟိုစာတွေရေးတယ်ခုနလိုဟိုပုံတွေပေါ့နော်မင်းအွန်လိုင်းတို့ဘာလို့ဆိုရစရာမရှိပေါ့နော်ဟုတ်တယ်အဲ့လိုမျိုးတွေစတိုက်တာပေါ့စတိုက်တဲ့အချိန်မှာပဲသူတို့မီဒီယာမှာပဲညီလေးကဟိုစပြီးရှုံးနေစစ်တပ်ကဘလို့မှဟိုပြည်သူကိုရောပြည်သူလူထုကိုပြန်ပြီးတော့ဟိုစီးယုံနိုင်ရဲ့စီးယုံရေးဆွမ်းရေးသူတို့မှမရှိတော့ဘူးအဲနောက်တစ်ခုကသူပညာအရေးရှင်းပိုင်းပေါ့ပညာရှင်းပိုင်းဆိုပြန်လေးလာလိုက်ညီလေးသိပါတယ် DSA တို့ပါဆိုတော့ဆယ်တန်းအောင်ကစားပဲရှိသေးတယ်ဟုတ်တယ်အသက်16နှစ်ထဲမှာပဲခုနလို DSA ကိုဘာသာရေးဒေါ်စရေးအကြောင်းမှာပဲထားပြီးတော့မှဒီစစ်တပ်နဲ့ပတ်သက်တဲ့ဟာတွေပဲရိုက်သွင်းပြီးတော့ဟုတ်တယ်ကျန်ဟိုအပြင် knowledge ဟိုမရှိတော့ဘူးပေါ့နော်ဟိုကဘာပေါ်မှာတကယ်ဖြစ်နေတဲ့ဟိုပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့ဟာတွေမသိတော့ဘူးနောက်တစ်ခုကတယ်လီဖုန်းမှာကြည့်ညီလေးဖုန်းကောင်တောင်ကစားခုဘောကျုပ်တို့ဘာလို့ဆိုရဲကောင်းလေသူတို့ဘာလို့ဗကွင်းယူနေတာအခုလက်ရှိကိုတို့ generation ကလေးတွေနဲ့ပြန်ပြီးဖုံးတုံးတာကိုပဲကြည်လိုက်ဘလို့တုံးပုံတုံးကြီးတောင်မှဒီစစ်ဘောကျုပ်တွေမတည်ဘူးပေါ့နော်နောက်တစ်ခုကအင်္ဂလိပ်စာအားနေတာညီလေးကြည်လိုက်ရုံသုံးပါတာစကားစစ်တပ်မှာဗမာမှုဝယ်ပြုတ်နေတာဗမာမှုပြုတ်နေတော့တကဘာလုံးမှာဒီအင်္ဂလိပ်စာဆိုတာကဘာတုံးစာဖြစ်တဲ့အတွက်ကြောင့်ဒီဟိုစစ်လက်နဲ့ပစ္စည်းပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ရောင်းလေလေလာဟုတ်ရန်အားနေတယ်ပေါ့နော်နောက်တစ်ခုကအဲတတိယတစ်ခုကတော့ခုနလိုတခြားနိုင်ငံတွေသွားမယ်ခုနလိုမင်းအောင်နိုင်တို့ဘာလို့တခြားနိုင်ငံတွေသွားမယ်ဆိုရင်တော့မှတခြားနိုင်ငံမီဒီယာတွေကအနေပြီးတော့ဂျူးကျင်တာကော်ရှင်တွေရှုတဲ့ခါကျရင်ဒီကောင်တွေထွက်ပြေးထွက်ပြေးအင်္ဂလိပ်စာကိုကောင်းကောင်းဟိုဒီကောင်တွေမပြောတတ်ဘူးညီလေးကမပြောတတ်တဲ့ခါကျထွက်ပြေးတာပေါ့အဲ့ဒါကြောင့်လည်းသူတို့ပြောမဲ့ဥစ္စာတွေကမထိရောက်တာပေါ့လူတစ်ယောက်ရဲ့ပါဇက်ကဟိုဘယ်လိုပြောမလဲအင်္ဂလိပ်လိုကောင်းကောင်းပြောတတ်လို့ရှိရင်ဒီကဘာကဘာကိုချပြလို့ရတယ်ခုနကဗမာဟိုပါပေါ့ဗမာစာနဲ့ရတော့ဘလို့မှမထိုးပေါက်နိုင်ဘူးပေါ့အဲ့အရာတွေလည်းပါတာပေါ့နော်ဟုတ်တယ်ဆရာအဓိကတော့ဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီတန်းရွှေဥတန်းရွှေကိုခက်လောက်ထီကိုအာသူကအဲစစ်တက်ကဘလို့ဖြစ်လဲဆိုတော့ဆရာကြီးဘိုင်းနေပေါ့နော်ဒါအရေးရှင်းရှိတဲ့သူတွေပို့များတယ်ဒါအချိန်မှဒါကျွန်တော်ပြောတဲ့ educated force ပေါ့နော်စစ်တပ်တခုမှရှိတဲ့ ਨੇ ပညာရေးရှင်းပိုင်းနေရှိတယ်ဒါပေမဲ့အခုနောက်ပိုင်းကဘယ်လိုဖြစ်လဲဆိုတော့ဥမာဟိုကျွန်တော်တို့ရင်းနှောင်းကရှိတယ်သူကတင်းတန်းဒီရက်စီကတင်းတန်းဆင်းလာတဲ့ဘူပေါက်စာပေါ့နော်တပွင့်တဲ့သူကိုကျွန်တော်ကမှင်စာလို့ခေါ်တယ်သူကမှင်စာကြီးလံတရေဖြစ်တယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဘာကြောင့်လဲဆိုတော့သူကပထမအဆုံးမှာသူကတင်းတဲ့ဂျိုးတက်ကိုရောက်ရောက်ရှင်းမှာပထမအဆုံးသူကဥမာဒုတိယကျက်လောက်ကစပြီးအကုန်လုံးကိုသူကဆရာလို့ခေါ်တယ်အဲ့ဒီကနေနောက်ပိုင်းကဘယ်လိုဖြစ်သွားလဲဆိုတော့သူကဘူကြီးလောက်ဆိုလို့ရှင်အဲဘလို့ဖြစ်သွားလဲဆိုတော့ဟေးလူခမားနဲ့ကျွန်တော်နဲ့အဲ့တော့သူဘုံမူးလောက်ရောက်သွားပြီဆိုလို့ရှင်မင်းနဲ့ငါနဲ့အဲနောက်ဟိုတင်းနဲ့ဒုတိယဘုံမူးလောက်တက်လာဆိုလို့ရှင်ကတော့ပါစီရဲ့ဆဲစုဝါနဲ့ခေါ်ပြီပေါ့နော်အဲ့လိုအနေထားမျိုးဖြစ်တဲ့အတွက်အဲ့တော့ပညာရည်ရှင်းမိုင်းဒါအောက်ချင်ရနေပြီတော့ဒါကြက်ခုတ်ကြက်ခဲဒါတင်ယူလာခဲ့တယ်ဒါစာရီရောလက်တွေရောတင်ယူလာခဲ့တယ်ဒါဆရာကြီးဘိုင်းတွေကအဲတင်ချပြသပေးမှုမရှိတော့တဲ့အတွက်စစ်တပ်ကခါဆက်ပြတ်သွားတယ်ဒါကစစ်တပ်ကြာရှုံးသွားခြင်းရဲ့တပိုင်းပေါ့နော်နောက်ဆုံးဒါအရေးကြီးတဲ့အပိုင်းလေးရှိတယ်အဲ့ဒါဘာလဲဆိုတော့နောက်ဆုံးပြည်သူကလုံးဝလက်မခံတော့တာဟုတ်တယ်ပြည်သူကလုံးဝလက်မခံတော့တာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲအဲ့ဒီမှာဆိုလို့ချင်းဟိုသူတို့ဒီလက်ရှိဒီစစ်တပ်ကသူ့အတူတီးကြနေလိုက်တယ်အဲလက်ရှိဒါလွတ်တော်ပေါ့နော်လွတ်တော်မှာဆိုလို့ရှင်လဲသူတို့ဒါအစိတ်သားထည့်ထားတယ်အစိတ်သားထည့်ပြီးသူတို့လိုသလိုစီမံလိုက်တဲ့အတွက်ပြည်သူနဲ့ဒါစစ်တပ်ကဝေးကွာသွားတယ်ပြည်သူကလက်မခံတော့ဒါစစ်တပ်ကြာရှုံးသွားခြင်းအကြောင်းရင်းပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီမှာမှာခုနောက်ဆုံးပေါ့နော်တကယ်အရေးကြီးတဲ့အချက်ကပါလဲဆိုသူတို့ရဲ့လောဘဒီကောင်လေးရဲ့ဟိုရယူလိုခြင်းစိတ်ပေါ့နော်တမတ်မှုစိတ်လောဘတက်လာပြီးတော့လားဒီကောင်လေးဟိုအတင်းအတ္တမမလုတဲ့မလုထိုက်တဲ့ဟာကြီးလောက်တာပေါ့နော်လောဘကြီးပြီးတော့ပဲအဲဒီကောင်လောဘပဲဟိုမြင်တယ်ကွာအခုဒီလေးကြီးပါလားအခုဒီတော်လိုင်းကြီးကိုတို့ပြည်တွင်းစစ်ဆိုတာခုနလိုဟိုရင်တော့လင်းရင်တော့မှခိုးရင်တော့ဒီဟိုတန်းချွေတို့ပါတော့ကအဲ့လောက်တော့မှလင်းကိုတင်းတင်းကြဲကြဲမတုံးရတဲ့ခေမျိုးတဲ့မလားအခုကမင်းအောင်ထင်မှာတော့စိတ်ကြိုက်လေရင်ပဲအားပြူပြီးတော့တိုက်နေရတာတိုက်နေရတဲ့အတွက်ကြောင့်သူကဒီစစ်လက်နဲ့ပစ္စည်းဝယ်မယ်ဆိုရင်လေဒီကောင်လေးကခုနလိုလေတက်ပဲဖြစ်ဖြစ်ခုနရေတက်ပဲဖြစ်ဖြစ်သူတို့ပွဲကရမယ်ဟာမျိုးသူတို့ပတ်စံထဲအိတ်ထဲကိုပတ်စံဝယ်မယ်ဟာမျိုးတော့ပဲဒီကောင်လေးကခေါင်းထဲထည့်ပြီးတော့ပေါ့နော်ဒီဝယ်လေးရှိတာပေါ့အဲ့ဒါကြောင့်ကြည့်လိုက်ပါလားညီလေးအခုဒီအာနာတိုင်းမှုဖြစ်စဉ်နောက်ပိုင်းမှာဆိုလေခုနမင်းအောင်လေလေတက်ကနေဂျင်းပြန်ထည့်သွားတာဟုတ်တယ်စူတာတိလိုလေရင်မျိုးအခုချိန်မှာစူတာတီးလိုလေမျိုးဘလို့တော့သွားတော့ညီရဲ့ဒီဟိုပြည်တွင်းထဲမှာကွာဟိုစစ်သုံးစိတ်စီကုံကြစိတ်ကကွန်ဆန်ရှင်အရန်စီရန်စားတဲ့လေရင်မျိုးဒီကောင်လေးရေရှည်ပဲသုံးနိုင်ကြာလာရင်က
ခုနကစစ်သုံးစိတ်တိုင်းများပြီးတော့ဒီကောင်လေးကအဲ့ခုနကာကွယ်ရေးဘာချက်ကိုလည်းမျက်စောင်းဖိုးပြီးတော့ဒီတွေကလည်းခိုးဖို့လူဖို့ပဲအဲ့ဒီကောင်လေးကခေါင်းထဲမှာရှိတဲ့အတွက်ကြောင့်တိရမှာမဟုတ်အမှန်အောင်မမြင်တော့တာပေါ့အဓိကလောဘဖုံးတာပေါ့လောဘဖုံးပြီးတော့ပဲကိုတို့ပြည်သူလူထုကိုမတက်တဲ့နဲ့ကိုပြည်သူကိုကာကွယ်မဲ့ဟာကိုမကာကွယ်ပဲနဲ့တက်ဖြတ်တာဒီဟာဒါသူ့ရဲ့စိတ်ရှုံးရခြင်းအကြောင်းတရားပေါ့နော်ဒါမင်းအွန်လိုင်းကဒါနလန်ထူနိုင်ဖို့လည်းမလွယ်တော့ဘူးပေါ့နော်အဲဒါနဲ့တူပဲဒါလက်ရှိကျန်ရှိနေသေးတဲ့ဒါဆုံးဖြတ်ချက်ဟိုပေါ့နော်မင်းအွန်လိုင်းမကြိုက်တဲ့သူတွေပေါ့နော်စစ်တပ်ထဲမှာရှိနေတဲ့သူတွေရောအဲသူတွေအနေနဲ့လည်းဒါကိုယ့်အသက်ကိုနှမျောရင်ထွက်လာခဲ့ဖို့ဒါအကြံပြုတယ်ပေါ့နော်ဆရာဟုတ်ပါပါလေဆရာကျေးဇူးများတင်ပါတယ်ဆရာ